အားလုံးမင်္ဂလာပါတော်ရီ1ကနေပြန်လဲကြိုဆိုပါရစေကျွန်တော်အောင်ဖြိုးစောပါကျွန်တော်အခု Photoshop မှာပေါ့နော်4sit ဓာတ်ပုံလေးတွေကိုဒါ print ထုတ်ချင်တဲ့သူတွေအတွက်ပေါ့နော် A4 မှာ 4sit ဓာတ်ပုံလေး၄ပုံကိုစီပြီးတော့ print ထုတ်ဖို့အတွက်ပြင်ဆင်တဲ့အပိုင်းလေးပေါ့နော်ဒါလေးကိုပြောပြမှာဖြစ်ပါတယ်ဆိုတော့ဒီဗီဒီယိုကဒီရုံးသမားတွေအတွက်လည်းအဆင်ပြေလိမ့်မယ်နောက်ပြီးတော့ရင်အခုမှ Photoshop ကိုစပြီးတော့လေ့လာတဲ့သူတွေအတွက်လည်းအဆင်ပြေလိမ့်မယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ဖုန်းထဲကဓာတ်ပုံလေး print ထုတ်ချင်တာမျိုးပဲဖြစ်ဖြစ်ရုံးမှာဆိုလို့ရှိရင်ဓာတ်ပုံလေးတွေကို print ထုတ်ခိုင်းတဲ့အခါမျိုးမှာကိုယ့်အနေနဲ့ဒါလောက်တက်အောင်ပေါ့နော်ကျွန်တော်ဒီဗီဒီယိုလေးကိုကျွန်တော်ဖန်တီးပေးတာပါအဲ့တော့အရင်ဆုံးကျွန်တော်တို့ file ထဲက new ကိုသွားပြီးတော့ preset နေရာမှာ international paper ထားပြီးတော့ A4 ထားမယ်ပြီးတော့ရင် print ထုတ်မဲ့ဟာဆို resolution 300ထားပေးရပါတယ်ကျွန်တော်ဒီမှာတော့ RGB color ပဲထားလိုက်ပါမယ်နော်ပြီးတော့ရင် okay နေပါအဲ့တော့ပြီးတော့ရင်ကို print ထုတ်ချင်တဲ့ဓာတ်ပုံလေးတွေကိုဒီ Photoshop ထဲကိုဖွင့်ချပေးရမယ်ပေါ့နော်အဲ့တော့ပုံကတော့ကျွန်တော်တို့အထောင်တွေလည်းဖြစ်ချင်ဖြစ်မယ်အလဲတွေလည်းဖြစ်ချင်ဖြစ်မယ်ပေါ့နော်ကျွန်တော်လောလောဆယ်ဒီမှာနမူနာအနေနဲ့အထောင်2ပုံရယ်ပြီးတော့ရင်အလဲ2ပုံလောက်ပေါ့နော်နည်းနည်းများများလေးထည့်လိုက်မယ်ဗျာဆိုတော့ဒါတွေကိုဖိပြီးတော့ကျွန်တော်စာရွက်ပေါ်ကိုပြစ်မထည့်ဘူးเนาะစာရွက်ပေါ်ပြစ်ထည့်လိုက်ရင်မဖြစ်သွားလဲဆိုတော့ဒီစာရွက် A4 စာရွက်ထဲမှာပဲကျွန်တော်ဝင်သွားတယ်ဆိုလို့ရှိရင်ဒီပုံကိုကျွန်တော် site ဖြတ်ဖို့အဆင်မပြေတော့အဲ့တော့ကျွန်တော်တို့ mouse ကိုဖိဆွဲထားပြီးတော့ CC သုံးတဲ့သူတွေဆိုလို့ရှိရင် CC version သုံးတဲ့သူတွေဆိုလို့ရှိရင်ဒီအပေါ်နားလောက်မှာ copy ဆိုတဲ့ဟာပေါ်လို့ရှိရင်ကျွန်တော်တို့ mouse ကိုလွှတ်လိုက်ပေါ့နော်အဲ့ဒါဆိုလို့ရှိရင်ဒီ Photoshop ထဲကိုကျွန်တော်ဖွင့်ချလိုက်တဲ့ဓာတ်ပုံလေးတွေကဒီလိုမျိုးအတန်းလိုင်းကလေးထွက်လာလိမ့်မယ်အဲ့တော့ CS3 version သုံးတဲ့သူတွေကြတော့ဒီကောင်ကပုံတွေအဲ့လိုမျိုးတန်းစီပြီးတော့မပုံဘူးပေါ့နော်ပုံတစ်ပုံပဲတွေ့နေလိမ့်မယ်အဲ့တော့ကိုဖွင့်လိုက်တဲ့ဓာတ်ပုံတွေအကုန်လုံးကိုမြင်ချင်း keyboard ကနေကျွန်တော် F ပေါ့နော် F key ကိုကျွန်တော်3-4ချက်လောက်နှိပ်တော့မှကိုဒီ Photoshop ထဲကိုဖွင့်ထားတဲ့ဓာတ်ပုံလေးတွေကိုအထက်လိုက်လေးမြင်ရမှာဖြစ်ပါတယ်အဲ့တော့မှကျွန်တော် crop ဖြတ်တာတို့ဒီဟိုဘက်ကနေဒီဘက်ကိုရွှေ့တာတို့ဘာလို့လုပ်လို့ရမယ်ပေါ့နော်ဒါတော့ CS3 သမားတွေကိုပြောပြတာပါ CC version သုံးတဲ့သူတွေကကျတော့တခုကောင်းတာဖွင့်သမျှဓာတ်ပုံလေးတွေကိုကျွန်တော်ဒီမှာတန်းစီပြီးတော့မြင်ရပါလိမ့်မယ်နော်အဲ့တော့ကိုဖွင့်ချလိုက်တဲ့ဓာတ်ပုံတွေကအရန်များသွားတဲ့အခါမျိုးမှာကျွန်တော်တို့ရှေ့ကဒီကိုယူထားတဲ့ A4 စာရွက်ကိုမမြင်ရတော့ဘူးဆိုလို့ရှိရင်လေဒီနားလေးမှာကျွန်တော်မြားလေးရှိတယ်အဲ့မြားလေးကိုနှိပ်ပြီးတော့ဒီ A4 စာရွက်ကိုကျွန်တော်ပြန်ပြီးတော့ရွေးပေးလို့ရတယ်ပေါ့နော်အဲ့တော့ကျွန်တော်ဒီထဲကိုပုံလေးတွေနည်းနည်းထပ်ပြီးတော့ဖွင့်ချထားတယ်ဆိုတော့ A4 စာလေးကူဆိုရင်ပျောက်သွားပြီပေါ့နော်ဟိုဒီမှာပုံတွေအများကြီးဖွင့်ချလိုက်တဲ့ခါကျတော့အရှိမ A4 စာလေးကမတွေ့တော့အဲ့တော့ဘယ်လိုသွားချရလဲဆိုတော့ CC version သုံးတဲ့သူတွေဆိုရင်ဒီမှာတွေ့လားမြားလေးရှိတယ်အဲ့မြားလေးကိုနှိပ်ပြီးသွားရင်ကိုယ့်ရဲ့ A4 စာရွက်ကနာမည်ပေါ့နော်ဒီမှာဆို untitled 1ဆိုတဲ့ဟာကြာဒါကျွန်တော် A4 စာရွက်လေး file လေးပေါ့နော်အဲ့ဒါလေးကိုတစ်ချက်ကလေးလိုက်နှိပ်လိုက်လို့ရှိရင်ကျွန်တော် A4 စာရွက်ကိုပြန်ရောက်သွားလိမ့်မယ်ပေါ့နော်အဲ့တော့ပြီးသွားရင်သူ့ကိုကျွန်တော်တို့ဒီမှာ guideline လေးတွေထည့်မယ်ပေါ့နော်အဲ့တော့ဒီဘက်ပေတန်တွေကနေမြင်းလေးတစ်ခုဆွဲလာပါပြီးသွားရင်ဒီလေးကြော်နာလေးမှာသူကတ်သွားလိမ့်မယ်အဲ့လိုကတ်ဖို့ကဒီ view ထဲမှာပေါ့နော် view ထဲမှာကျွန်တော်တို့ show နေရာမှာsmart guide ဆိုတဲ့ဟာအမှန်ချက်ထားဖို့လိုတယ်ပြီးတော့ snap ဆိုတဲ့ဟာကိုလည်းအမှန်ချက်ထားဖို့လိုတယ်ဒီ snap to ဆိုတဲ့နေရာမှာလည်းဒီ guide တို့ grid တို့ layer တို့ slide တို့ document bound တို့စသဖြင့်ပေါ့နော်ဒါလေးတွေအကုန်လုံးကိုအမှန်ချစ်ပေးထားလိုက်လို့ရှိရင်ဒီ guideline လေးကိုဒီလေးလက်မရဲ့အကျော်နည်းနည်းဟိုလေးလက်မရဲ့အကျော်လေးကိုကျွန်တော်တို့ mouse pointer ဆွဲလာတဲ့အခါမှာသူ auto cut သွားပါလိမ့်မယ်အဲ့ဒါဆိုရင်ဒါ A4 ရဲ့တစ်ဝက်ပေါ့နော်ဒါဆိုရင်ကျွန်တော် downline တက်ကကန့်ပြီးသွားပြီဆိုတော့အပေါ်ပေတန်တွေကနေ guideline တစ်ခုဆက်ပြီးတော့ဆွဲချပါသူက6ကဲနားလောက်ပေါ့နော်6ကဲအပေါ်နားလောက်မှာသူပြေးကတ်သွားလိမ့်မယ်ဒါဆိုလို့ရှိရင်ဒါ A4 ကို၄ပိုင်းပိုင်းလိုက်တဲ့ပုံစံဖြစ်သွားတာပေါ့နော်ဒါတော့အကျဉ်းမြင်ပေါ့တိတိကျကျတော့မထွက်ဘူးပေါ့နော်ဒါတော့ဟိုလောလောဆယ် guideline ချလိုက်တာဆိုတော့ဒီမှာကျွန်တော်တို့၄ပုံစီပါမယ်နော်ဒီ file လေးကိုကျွန်တော်တို့ဓာတ်ပုံလေးတွေ cropping ဖြတ်ပြီးတော့ဆွဲထဲမှာဖြစ်တဲ့အတွက်ဒီ file လေးပေါ့နော်ဒီပေါ်ထိတ်ကဒီ file နေရာလေးကိုကျွန်တော်တို့ pointer နဲ့ဖိပြီးတော့အောက်ဘက်ကိုဆွဲလာလိုက်ပါဒီနောက်လောက်မှာလွှတ်လိုက်မယ်အဲ့တော့အချုံးချဲကတော့ keyboard မှာရှိတဲ့ control plus control minus ဒီနဲ့အချုံးချဲလုပ်လို့ရတယ်ဒီစာရွက်ကိုလေကျွန်တော်တော့ order ဖိထားပြီးတော့ mouse က scroll wheel လေးကိုဒါရှင်းနောက်တွန်းလိုက်လို့ရှိရင်လေဒီမှာမဖြစ်လဲဆိုတော့စာရွက်ကအချုံးချဲဖြစ်ပါတယ်ဒီလောက်ကျွန်တော်ထားလိုက်မယ်ဗျာဒီကောင်လည်းချုံလို့ရတယ် CS3 သုံးတဲ့သူတွေကဒီလိုမျိုး file လေးတွေအများကြီးပဲအထက်လိုက်ဒီအောက်မှာပေါ်နေလိမ့်မှာเนาะအဲ့တော့ဟိုဘက်ရွှေဒီဘက်ရွှေနဲ့ကျွန်တော်တို့ပုံတွေကို cropping ဖြတ်ဆွဲထည့်အဲ့လိုမျိုးလုပ်ပေးရပါဟုတ်ပြီဒီပုံကျွန်တော်စပြီးတော့ဖြတ်မယ်ဒီပုံကကျွန်တော်တို့ဘေးတိုက်ပေါ့နော်အဲ့တော့ keyboard ကနေ C ကိုနှိပ်ပါ C နှိပ်ပြီးသွားရင်ဒီအပေါ်က option bar မှာ width height resolution ဖြစ်ရပါမယ်အဲ့တော့ကျွန်တော်ကသူ့ရဲ့ဒီအကျယ်ပေါ့နော်အကျယ်ကို4sit ဆိုပေမဲ့တခုပြောစရာရှိတာက4sit ဓာတ်ပုံ၄ပုံကို A4 စာရွက်ထဲထည့်မယ်ဆိုရင်မကပါဘူးအဲ့တော့ကျွန်တော်တို့က4sit မဟုတ်ဘဲနဲ့နည်းနည်းလေး size ကို short ပေးရမယ်ပေါ့နော်ကျွန်တော်သုံးတာကကျတော့5.7 ကိုသုံးပါတယ်4sit တော့မဟုတ်ဘူးဟို၄လက်မှာ9.8လက်မှာ size ကိုကျွန်တော်ချိုးပါတယ်
ဒီထက်ပိုပြီးတော့ချိုးမယ်ဆိုလေရတော့မှ 5.8 လောက်သွားကျင်လဲရပါတယ်ကျွန်တော်တို့ 5.7 ပဲထားပါတယ် inches ပြီးတော့ depth ခုံပြီးတော့4အကျယ်က 5.7 အမြင့်က4เนาะအကျယ်က 9.8 လက်မှာပုံမှန်ဆိုရင် 46 ဖြစ်ကမှာပေါ့နော်46ဖြစ်ကမှာကျွန်တော်က A4 မှာပဲဆိုတော့ A4 မှာပဲထုတ်မှာဆိုတော့ A4 မှာပဲစီပြီးတော့ print ထုတ်မှာဆိုတော့သူက46ကဓာတ်ပုံ၄ပုံမကဘူးအဲ့တော့ size ကိုနည်းနည်းလေး short ထားရတယ်ပေါ့နော်တကယ်တော့ကိုမှာ A3 စာရွက်A3 photo paper ထုတ်လို့ရတဲ့ printer အကြီးတွေရှိတယ်ဆိုရင်တော့46ကိုဖြတ်လို့ရပါတယ်ပြီးတော့ရင်တော့ A3 စာရွက်ထဲကိုခေါ်ထည့်ပြီးတော့ကျွန်တော်တို့စီပေးရမယ်ပေါ့နော်ဒါကတော့ကျွန်တော်တို့ရုံးသုံးအိမ်သုံးအတွက်ဆိုလို့ရှိရင် cropping ဖြတ်တဲ့အခါမှာ46ကို short ပေးရမယ်နော်6လက်မအပြည့်တော့မဟုတ်ဘူး 5.7 လောက်ထားပေးရပါတယ် okay ဆိုတော့ဒီမှာကျွန်တော် resolution ကိုလည်း300ပဲထားတယ်ဒီမှာ resolution 300ဆိုရင် A4 စာရွက်က resolution 300ဆိုရင်ကို cropping ဖြတ်တဲ့အခါမှာထည့်ရတဲ့ resolution ကိုလည်း300ထားပေးရပါတယ်ဟုတ်ပြီနော်အဲ့တော့ okay ကျွန်တော် enter ခောက်မယ်အဲ့တော့ CS3 သုံးတဲ့သူတွေကဒီလိုမျိုး cropping area မပုတ်ဆိုရင် crop to you ဒီမှာ size တွေထည့်ပြီးတော့တာနဲ့ down ပြန်လေးဖိဆွဲပါအဲ့တော့မှဒီလို frame လေးကြာလာမှာကျွန်တော်တစ်ချက်ပြမယ်ဒီလိုမျိုး frame လေးဆွဲပေးရတယ် down ပြန်တိုင်းလေးနော်အဲ့တော့ကိုလိုထားပါတော့ဒီ cropping area တွေကိုထည့်ခြင်းနဲ့ဟာတွေပါလာပေါ့ရပြီဆိုရင်ကျွန်တော် enter လေးခောက်ပါဒါဆို cropping ဖြတ်ပြီးသွားပြီเนาะအဲ့ဒါဆိုရင်ဒီဘက်ကိုဆွဲထည့်မယ် keyboard ကနေ view နှိပ်ပါ move to ပြောင်းပြီးတော့ဒီပုံလေးဒီဘက်ဆွဲထည့်တယ်ပြီးရင်ဒီပုံကိုတစ်ချက်ပြန်လာတယ်ပြီးရင် control W နဲ့ပိတ်တယ်မစေတော့ no ပေါ့နော်ပြီးရင်ဒီမှာ keyboard က CO နှိပ် enter ခောက်ပြီးတော့ရင် keyboard ကနေ view ထပ်နှိပ် move to ပြောင်းဒီဘက်ကိုဆွဲထည့်ပြီးတော့ရင်ဒီကောင်ထွက်ဆိုတော့အဲ့လိုမျိုးလေးသွားပေးရမှာပါပုံများရင်တော့ကျွန်တော်များလေးတော့ဖြတ်ပြီးတော့ထည့်ရမယ်ပေါ့နော်အဲဒါကိုလည်းကျွန်တော်ဒါအကြမ်းမြင် C နဲ့ V နဲ့နှိပ်ပြီးတော့သွားရုံပဲပိတ်တာတော့ control W เนาะဒါကြတော့ကျွန်တော်အထောင်ဖြတ်ချင်တယ်အထောင်ဖြတ်ချင်တော့ keyboard က C ကိုနှိပ်အဲ့တော့ဒီမှာတန်ဖိုးကိုလဲလို့ရတယ်ကြားထဲမှာဒီကောင်လေးနဲ့เนาะအဲ့တော့သူ့တစ်ချက်ကလစ်လိုက်ဒါဆိုရင်အထောင်ပုံစံဖြစ်သွားပြီဒါဆိုရင်ကျွန်တော်တို့ကိုဖြတ်မဲ့နေရာလေးကိုဒီမှာ cropping area ရွှေ့မယ်ပြီးတော့ရင်ဘာလုပ်မလဲ enter ခောက်မယ် V ကိုနှိပ်ပြန်ထည့်เนาะထွက်တယ်ဒါဆိုလည်းအထောင်ပဲ C ကိုနှိပ် enter ခောက် V ကိုနှိပ်ဒီဘက်ထည့်ဆွဲထည့်ထွက်เนาะဒါကြတော့ဘေးလိုက်ကျွန်တော်ပြန်သွားလိုက်မယ်ဒီမှာတန်ဖိုးပြန်လဲပေးရမယ် enter ခောက်မယ် video နှိပ်ပြီးတော့ပြန်ထည့်နော် okay ဆိုတော့ဒါကြအထောင်ပြန်ဖြစ်သွားပြီဆိုရင်ဒီမှာတန်ဖိုးကိုပြန်ပြီးတော့ change ပေးပါပြီး enter ခောက်မယ်ဆွဲထည့်မယ်ဆိုတော့အဲ့ဒီနဲ့တောက်လျှောက်သွားပေးရမှာပုံတွေအများကြီးထုတ်မယ်ဆိုရင်လေဒါဆိုကျွန်တော်အထောင်နဲ့ပဲထုတ်လိုက်မယ်အဆင်ပြေတယ်ဒါဆိုရင်ဘေးလိုက်ပေါ့နော် CO နှိပ်ပြီးတော့တန်ဖိုးပြန်လဲ enter ခောက်အဓိကဟာတွေတော့ပါပါစေပေါ့နော်ဒီ crop ဖြတ်တဲ့ထဲကိုကျွန်တော်တော့ကျွန်တော်ဆက်ပြီးတော့မဖြတ်တော့ဘူးအကုန်လုံးထွက်လိုက်တော့မယ်เนาะကြာသွားမှာဆိုတော့ပြီးရင်ဒါတွေကိုကျွန်တော်တို့လှည့်မယ်အယောင်တွေပါချိန်ပေးရအောင်ဒီ file လေးကိုဆွဲလာပြီးတော့အပေါ်ကိုပြန်ပြီးတော့ကတ်ပေးလိုက်မယ်ဒီလိုအပြာလေးပေါ်ပြီးဆိုရင်လှုပ်လို့ရပြီဆိုတော့ကျွန်တော်ဒီမှာဒီမျက်လုံးလေးတွေပေါ်ကိုဖိဆွဲသွားလိုက်မယ် mouse ကိုဖိဆွဲသွားလိုက်မယ်အကုန်လုံးဖျောက်ချင်လို့เนาะပြီးရင်ဒီဟာလေးစပြီးတော့စီမယ်အဲ့တော့ဒါကိုကျွန်တော်လှည့်မယ်ပေါ့နော်အဲ့တော့ဒီလိုမျိုးဘေးကနေအဆက်ကလေးတွေပေါ်ဖို့ဆိုရင်ဒီ move to ယူထားတဲ့အခြေအနေမှာအပေါ်ကဒီ show transform control ရဲ့ auto select ရဲ့အမှန်ချစ်ထားဖို့လိုတယ် show transform control အမှန်ချစ်တော့မှဒီဘေးကအသီးလေးတွေထွက်လာအဆက်ကလေးလေဆိုတော့အချုံချဲလုပ်ဖို့အဲ့တော့ကျွန်တော်တို့မှာ shift ဖိပြီးတော့ဒီနောက် pointer ရွှေ့လိုက်တယ်မြားအကောက်ကလေးဖြစ်သွားပြီဆိုရင်ဒီလိုဆွဲလဲလိုက်တယ်ပြီးရင်တော့ enter ခောက်ပေးပါနော် okay ဒီနောက်ရွှေ့လိုက်တယ်ကျန်တာတော့ arrow key လေးနဲ့အတိုးလျှော့လေးလုပ်ပေးပါဒီ guideline တွေကကျွန်တော်တို့ဒါကကြီးဖြတ်မဲ့အသားဆိုတော့လေအဲ့ဘေးကိုလည်းတားပြီးပုံသွားထည့်လို့တော့မရပါဘူးနောက်တစ်ပုံဒါကိုလည်း shift ဖိပြီးတော့ကျွန်တော်လှည့်မယ်အလဲမှာ double click နှိပ်လိုက်လည်းရပါတယ်ဒီလိုညီသွားပြီဆိုရင်ဘေးကိုနည်းနည်းလေးရွှေ့မယ် arrow key နဲ့ကျန်တဲ့ပုံတွေလည်းအဲ့ဒီတိုင်းပါပဲပြီးရင်၄ပုံကို group တစ်ခုဖွဲ့မယ်နော်ဒါဆိုကျွန်တော်အပေါ် arrow key နဲ့နည်းနည်းရွှေ့လိုက်တယ် shift ဖိတယ်ဆွဲပြီးလှည့်တယ်အလဲမှာ double click နှိပ်လိုက်တယ်သုံးပုံညီသွားပြီဆိုအောက်တစ်ပုံကဒီမှာတွေ့လားမြင်းလေးတွေထွက်လာလိမ့်မယ်အဲ့ဒါကဇွန်နာ snap 2မှာအကုန်လုံးအမှန်ချစ်ပေးထားရမယ်ပြီးရင် show မှာ smart guide ဆိုတဲ့ဟာကိုအမှန်ချစ်ပေးထားရမယ်နော် view တွေက show မှာ smart guide ရဲ့ snap 2ဆိုတဲ့နေရာမှာဒါတွေအကုန်လုံးပေါ့နော်အမှန်ချစ်ထားပေးဖို့လိုပါတယ် okay ဆိုတော့ဒါကို group ဒီ layer ၄ခုပေါ့နော်ဒီ layer ၄ခုကိုကျွန်တော်တို့တခါတည်းအယောင်ချိန်လိုက်လဲရတယ်ကျွန်တော်တို့ပုံမှန်ဆိုရင်အမြန်ထုတ်တာဆိုရင်မှောင်နေတဲ့ပုံဆို control L level ခေါ်လိုက်တယ်ပြီးတော့ mid tone နည်းနည်းတင်တယ်ပေါ့နော်ပြီးရင်ဒီမှာ share လေးနည်းနည်းပြန်ချပေးတယ်ဆိုတော့အဲ့တိုင်းလေးသွားတာပေါ့ control L ဒါဆိုမှောင်းနေတယ်လေ
ချို့ printer တွေကျတော့ SATA ကောင်းတော့လဲလို့မဲတဲ့ဟာတွေကျ SATA ကုန်ရောဆိုတော့ကိုကနည်းနည်းလေးဖြူဖြူလေးထုတ်ပေးလိုက်ပေါ့နော်ဒါတော့အကျန်းလုပ်ပြတာကျွန်တော်ပုံမှန်လည်းဒီလိုပဲသွားပါတယ်ကျွန်တော် Control L midtone နဲ့တင်တယ် shadow နဲ့ပြန်ချတယ်ဒီလောက်ဆိုနေအဆင်ပြေသွားပြီဟိုမူရင်းတိုင်းထုတ်မယ်ဆိုတော့စီးတော်တော်ကောင်းပါဆိုတော့ဒီ layer လေးကို group ဖွဲ့မယ်ဆိုတော့ layer number 4ကိုကျွန်တော် click နှိပ်တယ်ပြီးတော့ keyboard ကနေ shift ဖိထားပြီးတော့ layer 1ကို click နှိပ်တယ်ပြီးတော့ဘာလို့ control G နဲ့ group ဖွဲ့လိုက်တယ်ဒါ group တစ်ခုဟုတ်ပြီနော်ဘေးနောက်တစ်ခုအတွက်လာမယ်သူလဲစီမယ်အောက်က group ကနေရာချထားပြီးသွားပြီဆိုရင်အပေါ်ဟာကျွန်တော်တို့ဒီမှာ light တင်ပေးရုံပဲအောက်ကအရာတိုင်းအောင်သူကသူကတ်သွားလိမ့်မယ်အဲဆို shift ဖိပြီးတော့ဆွဲလဲအလဲမှာ double click နှိပ် okay ဒါလုံးရင်းနဲ့တော့မြန်သွားပါလိမ့်မယ်ဟုတ်ဒါကိုအလဲမောင်ချိန်ရင် control L ပြီးသွားရင်တင်ပေးပေါ့တင်ဒါကျွန်တော်အကျမ်းပဲပြလိုက်တော့မနော်ပုံမှန်တော့အရောင်ကတေချာညှိပေးနိုင်ပိုကောင်းတယ်ဆိုတော့အဲ့ layer လေးကို group ဖွဲ့မယ်နော်အပေါ်ဆုံး layer ကို click နဲ့ shift ပြီးတော့အောက်ဆုံး layer ကို click နဲ့ control G ဒီမှာ group တစ်ခုဒီမှာ group တစ်ခုဟုတ်ပြီနော်ဆိုတော့ဒါလေးကိုလည်းကျွန်တော်တစ်ခါလေးပဲလုပ်လိုက်တော့မယ်control G ဟုတ်ပြီနော်အဲ့တော့ print ထုတ်တဲ့အခါမှာပထမ group ကိုမျက်လုံးဖွင့်တစ်ခါ print ထုတ်ဒုတိယ group ကိုတစ်ခါမျက်လုံးဖွင့် print ထုတ်တတိယ group ကိုတစ်ခါမျက်လုံးဖွင့်ပြီးတော့ print ထုတ်ဆိုတော့အဲ့လိုမျိုးသွားပေးရမှာပေါ့နော် print ထုတ်တဲ့အခါမှာကျွန်တော်တို့ option သုံးတဲ့သူဆိုရင်ပေါ့နော်ကျွန်တော်တို့ keyboard ကနေ control P နှိပ်ပြီးသွားရင်ကျွန်တော်ချိန်ရမယ့် setting လေးတစ်ချက်ပြမယ်အဲ့တော့အဲ့မှာကျွန်တော်တို့ကျန်တာတွေဘာမှမလုပ်ဘူးဒီမှာ printer မှာကိုသုံးနေကြ printer ကိုရွေးမယ် printer setting ပေါ့နော် print setting ထဲမှာကျွန်တော်က A4 နဲ့ထုတ်တာဆိုတော့ဒီမှာ document size paper size ဆိုတဲ့နေရာမှာ A4 ရွေးမယ်ပြီး1000နဲ့ကျွန်တော်ထုတ်ပါမယ်နော်အဲ့တော့ borderless ဆိုတဲ့ဟာလေးကိုအမှန်ချက်တော့ဖြုတ်ပေးထားပါ borderless နဲ့ပတ်သက်တာကိုကျွန်တော်နောက်ရကြ video တစ်ခုထပ်ပြီးတော့တင်ပေးပါမယ်နော်အဲ့တော့ portrait 1000နဲ့ထုတ်တာဆိုတော့ portrait တကယ်လို့လဲထုတ်မယ်ဆိုရင် landscape ပေါ့နော် okay ပြီးတော့ paper type မှာကျွန်တော်ရွေးလို့ရတယ်ကျွန်တော်တို့ photo paper နဲ့ထုတ်တာဆိုရင် photo paper နဲ့ပဲအဓိကထုတ်ကြလိမ့်မယ်လို့ထင်ပါတယ်နော်တစ်ဖက်ချော်လေးကျွန်တော် photo paper တစ်ဖက်ချော်လေးဓာတ်ပုံစက်ကူနဲ့ကျွန်တော်ထုတ်မယ်လို့ထင်တယ်အဲ့ဒါထည့်ထားပြီးတော့အဲ့ဒီမှာ photo paper glossy ကိုရွေးမယ် quality ကိုအမြဲတမ်း high နဲ့ပဲထုတ်မယ်အရောင်နဲ့ထုတ်မှပြတဲ့အတွက်ကျွန်တော်တို့ color ကိုအမှန်ချက်ထားမယ်ပြီးတော့ okay လုပ်မယ်ရပါနော်ပြီးတော့ဘာလုပ်မလဲဆိုတော့ကျွန်တော် print ကိုနှိပ်ပေးရုံပဲဒါဆိုလို့ရှိရင်ဒါ print ထွက်နေပြီပေါ့နော်အဲ့တော့ဒီ group ကိုမျက်လုံးဖွင့်မျက်လုံးပိတ်ပြီးတော့နောက် group ကိုမျက်လုံးပြန်ဖွင့်နောက်တစ်ခါ control B ပြီးတော့ print တက်နေအဲ့လိုမျိုးသွားပေးရမှာပေါ့နော်အဆင်ပြေလောက်မယ်လို့ထင်ပါတယ်အဲ့တော့ဒါလေးကိုစမ်းကြည့်ပါတခြားလုပ်ပေးစေချင်တဲ့ video တွေရှိတယ်ဆိုရင်လည်း comment မှာရေးသွားခဲ့လို့ရပါတယ်ကျွန်တော် channel လေးကိုလည်း subscribe လုပ်ပေးဖို့ပြောချင်ပါတယ်ဗျ